2010စပြီးတော့လွတ်တော်ရေးဝင်ခွင့်ရတဲ့6လလောက်ကြာဒီဥပဒေပြဋ္ဌာန်းတင်တယ်ဒါမှအလုပ်လုပ်မှာအခုကဒီ9နှစ်ကြီးကြာပြီဗျာရှက်တယ်ကျွန်တော်ကဟာဒီကောင်းနေဒီဟာတောင်းမပြဋ္ဌာန်းရဲဘူးတတိရှိပြဋ္ဌာန်းမှလားဘာညာလဲကျွန်တော်တို့ကတတိရှိတယ်ဥက္ခရကြီးကလက်မခံဘူးဖြစ်နေဥရှိမအခုကော်မရှင်က4ချိန်မြောက်ပို့မှအခုဆွေးနွေးမဲ့သဘောဖြစ်တယ်ကျွန်တော်အနေနဲ့ကဘာလဲဆိုတော့ဒီ 1% ဟာအဲ့ဒီအတိုင်းပဲရှိစေချင်တယ်ဓမ္မလည်းကိုယ်စလဲအလုပ်လုပ်မှာဗျလို့ free ရိုက်နေမှာလာစားထုတ်ပြီးတော့ဟုတ်လားအဲ့ဒါကိုကျွန်တော်ကသဘောကျတယ်မကြိုက်ဘူးလားမကြိုက်ရင် 1% ကတင်လိုက်ဓမ္မကိုယ်စလဲတွေကဟာကိုပြီးရင်ပြီးကိုယ်နဲ့မျိုးစိမိလုပ်လို့မှာဓမ္မတိုင်းပြီးတို့တယ်မှာမဟုတ်ရင်ခင်ဗျာ20ရာခိုင်နှုန်းတို့10ရာခိုင်နှုန်းတင်မှဖြစ်မယ်လို့ဘာလို့ဆိုရင်ကျွန်တော်ကမကြိုက်ဘူးအဲ့ဒါဆိုရင်အလုပ်မလုပ်တော့ဘူးငါတို့ဝင်ပြီး9နှစ်ဟုတ်လားမလားကြိုက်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 ဒီလင်ကြီးကို9နှစ်တာပေါင်းပြီတော့ဆိုတဲ့သဘောပဲကျွန်တော်ကဒါမျိုးတော့မကြိုက်ခင်ဗျမကြိုက်ဘူးလား 1% တင်လိုက်